အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ပရိသတ်များအတွက်တင်ဆက်ပေးမယ့်ဇာတ်လမ်းကတော့ရေဆုံးရွာနဲ့မီးဆုံးဘုရင်မှာဆိုတဲ့ပရာလောကဇာတ်လမ်းရဲ့အပိုင်း2ကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကတော့စာရေးဆရာမကြီးဒဂုံခင်ခင်လေးကကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တဲ့မော်ဆရာမှတ်တမ်းဝတ္ထုတူပေါင်းချုပ်များထဲမှာဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြကြပါအောင်နော်အေးဆက်တောက်တင်းနေတဲ့မောင်မြင့်ထံကိုဆရာကြီးလဲလာပြီးတော့ဆန်းသက်ကြည့်ရှုပြီးတဲ့နောက်မှာကိစ္စမရှိပါဘူးဒီနေရာကဝေမာနိကပိတ်တာတွေနဲ့ဒီတငယ်လေးရဲ့လက်ပြတွေ့တော့မှုပါကဲကဲဆေးအစ်ထဲကဆေးချိန်နဲ့ရိုက်ပြီးတော့အမိန်ပြန်ခေါ်လိုက်ပါတပည့်ရဲ့ဒီကောင်လေးကတော်တော်လက်ပြငယ်တကူဆရာကြီးကဒီလိုပြောတော့ကျွန်တော်လဲဆရာကြီးအမိန်အတိုင်းပဲအနန္တ၅ပါးနဲ့နတ်ကြီးများကိုတိုင်တယ်လို့စည်းချိန်နဲ့အမိန့်ပြန်ပြီးရိုက်ခေါ်လိုက်ပါတယ်ဒီတော့မှပဲလူသေးကောင်လိုတောင်တင်းငိန်တက်နေတဲ့မောင်မြင့်ဟာတဖြည်းဖြည်းအသက်ရှူလာပြီးတော့ဘဝင်သွေးများလဲခုံရာကနေတတိယလာပြီးကြောက်ရွံ့ထိတ်လန့်တဲ့မျက်နှာနဲ့ပြပြတလေးလေးထထိုင်ပါတယ်ဒီနောက်သူကကျွန်တော်ကိုအတင်းမဲ့ဝင်ဖက်ထားပြီးတော့အမလေးဆရာလေးရဲ့ကဲပါအောင်သူတို့ကကျွန်တော်ကိုအတင်းဆွဲခေါ်ထားကြတယ်ဗျပြန်ပြရစီဆိုတာလဲမပြန်ရဘူးဟောဟိုမှာအုတ်ကူကြီးတွေကနေခုံနေကြပြန်ပြီကျွန်တော်ကြောက်တယ်ဗျလုံးကြပါအောင်ဒီလိုအငမ်းမရပြောတော့ကျွန်တော်လည်းမောင်မြင့်ကိုရေမန်းများတိုက်ပေးပြီးမကြောက်စီရင်အားပေးစကားပြောချနှင့်သိမ့်ပါတယ်တော်တော်လေးနေပြီးမှမောင်မြင့်ဟာအကြောက်ပြေးပြီးအမလီကံကောင်းလို့ဆရာလေးရဲ့ကျွန်တော်တို့တို့ကဇွတ်အတင်းအဓမ္မခေါ်သွားလိုက်ကြတာဆရာတို့ကလည်းတိတ်အိတ်တာပဲကျွန်တော်အတန်ကုန်ညှစ်ပြီးအော်တာတော့ထားကြည့်ပေါ်မရဘူးဒီလိုပြောပါတယ်ဩမင်းကအော်သလားငါတို့တော့မကြားဘူးကွယ်ဒါနဲ့မင်းတို့ဘသူကဆွဲခေါ်သွားတာလဲပြောပြစမ်းပါဦးကျွန်တော်ကဒီလိုမေးတော့မောင်မြင့်ကတပ်ပြင်းနေချပါတယ်အမလီဆရာလေးရဲ့ကြုံကမကြုံဘူးပါဘူးကြောက်စရာကောင်းနေရဲ့ဗျာတခါတခါတော့လည်းရဲစရာကောင်းတာသူတို့ပုံပန်းကြီးတွေကတမျိုးပဲမင်းကဘာတွေနဲ့များတွေ့လာလို့လဲမောင်မြင့်မင်းမင်းအကောင်လေးဆရာလေးရဲ့ကျွန်တော်တော့တကယ်တစီတိုင်းပြီးရောက်သွားတာပဲဒါကြောင့်မို့အစဒီစီရက်ပေါ်မနေချင်ပါဘူးလို့ကျွန်တော်ပြောတာပေါ့哦ဒါဒီအရေးမကြီးပါဘူးကွာမင်းတွေ့ရတာဒီကိုပြောစမ်းပါဦးဒီလိုပြဆရာလေးကျွန်တော်ဆရာလေးတို့နဲ့အတူတူအိပ်ပျော်နေရကဘဲပုံပဲနီးနဲ့တယောက်တည်းထားထိုင်နေမိမှမသိဘူးဗျလာရောင်လေးရလဲဝိုးတဝါနဲ့ဇေယကပန်းမှာခြေတွဲလောင်းချထိုင်နေရင်တင်းချိုင်းတွေရရှိတဲ့ဂူဟောင်းဂူပြက်တွေနဲ့မြေပုံတွေကိုကြည့်နေတာပေါ့ဒါတွေကိုကြည့်ရင်လည်းပဲတစိမ့်စိမ့်ကြောချမ်းအောင်ကြောက်နေတာကိုဆရာလေးရဲ့ဆရာလေးတို့ကိုကြည့်လိုက်တော့လေတခေါခေါနဲ့အိမ်မောကြနေတာကိုတွေ့ရတယ်ကျွန်တော်တယောက်တည်းအဲ့လိုအားငယ်နေတော့ကျွန်တော်ရှိတက်တဲ့အနည်းဆုံးမှရှိတဲ့ဂူပြက်ကြီးစီကနေကြီးတန်ကြီးတစ်ခုကြားတယ်ဗျဒါနဲ့ကျွန်တော်လည်းလှည့်ကြည့်လိုက်မိတာပေါ့အစကတော့ဘာမှမတွေ့ရဘူးဒီလိုနဲ့ကြီးတန်ကြီးကခဏခဏကြားနေရတော့ကျွန်တော်လည်းဒီဂူကြီးကနေမျက်နှာလွှဲလို့မရဘူးတကားတည်းစိုက်ကြည့်နေမိတာပဲအဲ့ဒီလိုနေတော့ဂူရဲ့တစ်ဖက်ကအုတ်တရားတဖုတ်ဖုတ်နဲ့ကွာပြီးလူတယောက်ဝင်တာရောအပေါင်ကြီးဖြစ်လာပါရောလားဆရာလေးရဲ့အဲ့ဒီအပေါင်ကြီးတွေကဗျာမဲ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 နဲ့အဝတ်နဲ့ကြီးလိုဟာကြီးကိုခြုံထားတဲ့ချေဖြူလက်ဖြူမျက်လုံးဟောက်တော့ပါယုံငေါငေါကြီးတွေကမထမ်းအယိုးကြောက်ကောင်ကြီးဗျကုံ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 နဲ့ဂူပေါင်ကြီးကထွက်လာပြီးတော့မတ်တက်ရက်ပြီးကျွန်တော်လက်ရက်ခေါ်ပါရောမသွားပဲနေရမှာလဲမရဲဘူးဗျဒီအကောင်ကြီးကလည်းခေါ်မရတဲ့အစုံဒေါဖောင်းလာတဲ့နဲ့တူပါတယ်ဆရာရဲ့သူ့အန်သွားကြီးတွေကိုကြိတ်ပြီးတော့ဆောင်ကြီးအောင်ကြီးနဲ့ကျွန်တော်စီလာပြီးသူ့လက်အေးဆက်ဆက်ကြီးနဲ့ကျွန်တော်ဖမ်းကင်ပြီးတော့ဆောင်ဆွဲချပါရောကျွန်တော်လည်းဒါနဲ့ဇရက်ပေါ်ကနေဖုတ်ခနဲ့မြေပေါ်ကိုကြတာပေါ့ပြီးတော့ဒီကောင်ကြီးဆွဲခေါ်ရအောင်ဒရွတ်တိုက်ပါသွားရောဒါနဲ့ခုနကပြောတဲ့အုတ်ကူကြီးနာရောက်တော့အဲ့ဒီအယိုးကြောက်ကောင်ကြီးကကျွန်တော်တခါတည်းဂူပေါက်ကြီးတဲ့ကိုထိုးသွင်းလိုက်တာဆရာလေးရဲ့မောင်ကြီးမမဲတဲ့ဘာမှလည်းမမြင်ရဘူးတအားပဲအောက်ကိုပြုတ်ကျသွားတာရင်ထဲမှာဟာကနေအေးကနေဖြစ်သွားတာပဲပြီးတော့အဲ့ဒီဂူကြီးကမြေတိုက်ကြည့်လို့ပဲအောက်မှာအကျဲကြီးဗျအထဲရောက်တော့အောက်ဆင်းနဲ့လှေကရစ်တွေလိုထပ်ပြီးဆမ်းမိတာနဲ့ကျွန်တော်လည်းအံ့ဩနေတော့ယုံကနေဟိုအယိုးကြောက်ကောင်ကြီးရောက်လာပြီးကျွန်တော်လက်ကိုဆွဲပြီးတော့အဲ့ဒီလှေကားကြီးအတိုင်းဆင်းသွားတာကိုဗျဒီတခါတော့ငါဥရီအသေးတွေများစားကြတော့မလို့လားဆိုပြီးတော့ဖះတရားတနေရတယ်ဒါကိုအဲ့ဒီကောင်ကြီးကလည်းသိတယ်ဆရာလေးကျွန်တော်စိတ်ထဲကဖះဖះလို့တခါတမိရင် तू ကလက်ကြီးနဲ့ကျွန်တော်ဇက်ကိုတခါပုတ်တယ်အဲ့ဒီလိုမယွတ်နဲ့ဆိုတဲ့အမူအရာမယွတ်နဲ့ပေါ့လေဒီလိုနဲ့ပဲခေါ်လာလိုက်ကြတာမကြခင်အခန်းချေကြီးတစ်ခုတည်းကိုရောက်သွားပါရောအခန်းကြီးထဲမှာတော့မှောင်မဲမနေဘူးဗျတဏီယာမိဘုံကြီးကသူတို့နေရာကိုအလင်းရောင်ပေးနေတယ်လို့ပဲအခန်းကြီးတစ်ခုလုံးလဲနွားကောင်အယိုးစိတ်ကောင်အယိုး
ข้าวเปียตลาเปียไปซ่าดีเนี่ยช่วยลองสักกูรีบยี่นี่ได้ไหมถ้าเนี่ยอยู่เจ้ากองยี่จะโน่ข้าวนี่จะลงหมดทางใครมีแต่พักก็มองยี่เที่ยวไล่ยาขอเลยไอ้ดิลูไล่ยาขออะไรยังไงแต่กระเดี๋ยวทว่าไล่จ่าเสียลีเอ้บุบุยว่าอยู่กับเงี้ยลีดีเนี่ยไอ้ดิน้องมาก็หัวแม่จีชงนาเรียอยู่เจ้ากองยี่เด็กก่อนไอ้ดิเก่าเนี่ยอยู่เจ้าตีตีตะคู่กระเดี๋ยวคนชี้ลูน้องขัดตีตีอยู่เจ้าเด็กก่อนกูเล่ากับสวยท่าเลยแต่พอว่าเราจ
ตัวทว่าลาจารอยู่เจ้าก่อนเนี่ยเจ้าเนาะเปียร์นะบ่ตัวเองดูสถานะคลีอยู่เจ้าเดียร์เลยเจ้าเนาะทุ่งเสียงก้องสูเรนี่เนี่ยวันอุ้มจีจาระบ่คลีเดียร์เลยเกลี่ยเดือดสุดาพามีก้องเลยเปียร์ก้องกันเพ่งกันมีลมเพี้ยจีโลจีปัสสาวะเพี้ยจีโลจีนักข่าวบอกเที่ยวตัวเล่าช่องยูกลีรีเนี่ยทุ่งจีโลจีเนี่ยน้าบอกเที่ยวไหนเดือดหัวไหนชกเสียแค่นี้ละเว้ยเจ้าเนาะเลยที่พี่บีเนี่ยเจ้าบีลาเดียร์เปียร์ป้าเจ้าเลยสุดาดี
lune bari biao man le ma ti u mie yu a twa chin yai lo che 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 ne mi de atan ni cha a de tu ma ya a le ye la mo la ne bia di do le tu ru ri nga o nait sat pu kho la da ma hou bu so bi twei mi de a di do ne ne sait a ya da bo sia li ye da ba me bia tu khle ri ya te so da u chin naw da ko long thu san ne a chin da mya nai ya ri u a kong lai bi kain chi ni de to do a ni ya khat da be sait the ma ro li nga o tu ru ta ta mi ri a pye mi ka sa ya a အထူးဆန်းအယုတ်ကြီးအဖြစ်နဲ့ခေါ်လာသလားလို့တွေးမိတယ်။ဒါနဲ့ကြီးမပြီးသေးဘူးဆရာလေးရဲ့တော်တော်နေရာရှာတဲ့အရိုးကြောက်ကလေးတွေပဲ။ကျွန်တော်ပါဇက်ကိုဖျဲပြီးတော့သွားတွေကိုတချောင်းစီဖြုတ်ယူကြတယ်။ပြီးတော့သွားမှရှိတဲ့သွားချေးတွေကိုပြောင်းအောင်စုပ်ပြီးတော့ကျွန်တော်ပါဇက်မှာတစ်ခါသွားတွေကိုပြန်တက်တယ်။သွားတွေစီတော့ကျွန်တော်လက်သေးခြေသေးရှားမှရှိတဲ့ကြီးတွေကိုဒုတ်ချောင်းကလေးနဲ့ချစ်ပြီးတော့ကော်စားကြပြန်ရော။ပြီးတော့ဗျာအေယာမထမင်းမွေတဲ့ရောင်းမကြီးတစ်ခုထမ်းယူလာပြီးကျွန်တော်နားတွေကနဖာကြီးတွေကိုကော်စားလိုက်ကြတာ။เสียลีเอ๊ะไอ้ตรงอ่ะจนบลูဖြစ်နေတယ်ဆိုတာမသိပါဘူးဒီလောက်ကြီးတဲ့ရောင်းမကြီးเนี่ยကျွန်တော်ရဲ့နေရွက်ကဆန့်နေဗျာအဲ့ဒီတော့ကျွန်တော်နေရွက်ကြီးอ่ะဘလောက်တော်များကြီးနေတယ်လဲတော့မပြောတတ်တော့ဘူးတမျိုးတော့လဲနာနာဘဝတကူကြောင်ရောင်းမကြီးอ่ะတေးသေးလေးနဲ့အကြီးထင်နေသလားဆိုတာမတွေးတတ်ဘူးပေါ့လေကျွန်တော်ကနည်းနည်းပမာရေအားကြီးနေလို့ယုံလိုက်ပြီးဆိုရင်တချို့កောင်လေးတွေကကျွန်တော်မလှုပ်နိုင်အောင်ချုပ်ထားကြတယ်နဖာကြီးကုံတော့နှာခေါင်းထဲကနှက်ချီတွေကိုကလော်ပြီးစားကြတယ်ဘလူများငတ်တဲ့အငတ်တွေမှမသိပါဘူးကတော့ပါရဲ့ဗျာကျွန်တော်စိတ်ထဲကလေဒွားရပေါက်ကမစင်နေများနှိုက်စားမလားဆိုပြီးတွေးပြီးတော့တော်တော်လန့်သွားတယ်ဒါနဲ့နှက်ချေးတွေလည်းကုံရောတော်နဲ့အတန်ကြီးကြားလို့ကျွန်တော်တို့အားလုံးလှည့်ပြီးကြည့်ကြတာပေါ့တကယ်တည်းဗျာသူတို့လိုပဲအယိုးကြောက်ကောင်းနေအစိတ်30လောက်အေယာမဖြူဖြူရှိရှိတုံးကြီးတုံးကိုဝက်ကက်ကြီးပေါ်တင်ပြီးတော့ညှို့ဤညှို့ဤနဲ့ထမ်းပြီးဝင်လာတာကိုတွေ့ရတယ်ဒီတော့ဘာပြောကောင်းမလဲဆရာရဲ့အယိုးကောင်းလည်းမရအောင်သူတို့သားသမီးအယိုးကောင်းနေရောဝန်တာအာယာနဲ့ထပြီးစီးကြိုကြတယ်။ထမ်းလာတဲ့သူကလည်းဝါကကြီးအသာချပြီးတော့ဝန်တာအာယာနဲ့ခုံပေါက်တယ်ဗျ။ပြီးတော့ပစိန်ကြီးရဲတွေနဲ့ယူလာပြီးအဲ့ဒီဖြူဖြူတုံးကြီးကိုပေါက်ခွဲကြတယ်။ကလေးတွေဆိုတာလည်းဝန်တာအာယာမြူးခုံပြီးနေတာပေါ့။အကောင်ကြီးတွေကလည်းခုတ်တုံးခွဲတုံးရှိသေး။သူတို့ကလည်းမဆောက်နိုင်မအောင်နိုင်နဲ့ဇွတ်တိုးပြီးတော့လှူစားကြည့်နေကြတယ်။အဲ့ဒီဖြူဖြူတုံးကြီးကဘာကြီးများပါလဲလို့ကြည့်လိုက်တော့အမလေးဆရာရဲ့ထမင်းလုံးကြီးတစ်လုံးကိုဗျာ။ပင်းနေကြောင်တလောက်ကြီးကြီးနေရတယ်လေဆိုတာတော်တော်အံ့ဩမိတယ်။နောက်မှပဲငငယ်ကကျွန်တော်တို့အဖွားကြီးများပြောဘူးတဲ့စကားကိုသွားပြီးအမှတ်ရတယ်ဗျာ။ငါတို့လူပြည်ကထမင်းလုံးကလေးတစ်လုံးကိုတစ်စီများပြီမှာအကြီးကြီးဖြစ်နေလို့ထမင်းလုံးတစ်စီကိုရရင်တစ်စီတစ်မျိုးလုံးဝေစားလို့မကုန်ဘူးတဲ့။ပစိန်နဲ့ဘာနဲ့ပောက်ခွဲပြီးစားရတဲ့ဆိုတာဒီသွားပြီးတတိရတာကိုဒါနဲ့မကြခင်မဲ့ထမင်းလုံးကြီးကအစိမ့်စိမ့်အမှောင်မှာကွဲသွားပါရော။ကိုရွှေတစ်စီတွေလည်းဝေငှစားလိုက်တာစူးညံနေတာပဲ။ဒီထက်ခုနကပြောတဲ့အယိုးကြောက်ကောင်လေးတွေကအကဲဆုံးအငတ်ဆုံးပဲဗျာ။စားလဲအစားနိုင်ဆုံးပဲ။လူစရာရှိရင်လည်းသူတို့ဒီလူစားကြတာ။နောက်ဆုံးထမင်းလုံးကြီးတလုံးကုန်သွားတော့သူများလက်မှာစားနေတဲ့ဟာတွေကိုဇွတ်သွားလူကြတယ်။ဒီတော့မှသူတို့ရဲ့အဖေနဲ့အမေကလည်းစိတ်ပေါက်လာလို့ထင်ပါရဲ့။ခြုံထားတဲ့အဝတ်နဲ့ကြီးကိုတော်ရလွှင့်ပစ်ပြီးခလေးတွေကိုဆောင်ဆွဲပြီးခေါ်လာတယ်။ရိုက်ဖူကတော့ဒုတ်ကိုတူတူမရှာရဘူး။သူတို့ကိုယ်မှာရှိတဲ့နိုင်ရုပ်တစ်ချောင်းချိုးယူပြီးတော့တခွက်ခွက်နဲ့ချလိုက်တာဆရာရဲ့။အောက်ကအယိုးကောင်ကလေးတွေကတော့ကော့ကော့ပြီးသွားတာပဲကျွန်တော်လည်းဒီကောင်လေးတွေကိုနှလုံးနာနေတာနဲ့သူတို့ဒီလိုအယိုက်ခံရတာကိုဝန်တာပြီးစိတ်ထဲကနေကောင်းပါလေလို့ကြိတ်ပြီးပြောမိတာပဲဒါပေမဲ့ကျွန်တော်စိတ်ထဲပြောတာကိုသူတို့သိကြတယ်ဆရာရဲ့ငိုနေရင်းနဲ့ကျွန်တော်ကိုပုတ်ပြကော့ပြနေအတော်ရုပ်မာတဲ့ဟာလေးတွေဒါနဲ့ဗျာခဏနေတော့ခက်ရှိရှိဆွဲမှုလိုက်တဲ့အတန်ကြီးတစ်ခုကြားရတယ်ဒီလိုလဲကြားရောကမ္မထန်အယိုးကောင်တွေလည်းတခါတဲ့အဝတ်နဲ့ကြီးတွေဆွဲချုံပြီးတတိတန်းကြီးပဲအပေါ်တက်သွားကြတယ်ဗျာပြီးတော့ဂူပေါက်ကြီးတွေကနေဝီကနေဝီကနေနဲ့လင်းတို့ကြီးတွေလိုပဲလ
Layang oma piang wedo alai jara. Pakai sali romati bu bia. Takuku iye cilu ne tu bare. Piro kaliri mi yu jau ma jia nau jia jia ni dagu. Tane cino kanda kure kabia kaya swe ko doa biro. Pakai kaliri tei tare yu ga onge liu bia bi tengkai ne. Tu doa lai ume boli. Pakai tei ni yee te. Lehan chi han ne piyo biro. Eri ma cho jia to doa bian yu o sia ye. Tane cino le mi kaka ne pakai lue ni yare. Pakai gale bia, pakai sim ho bau. ทะเลมาตาชวยลองสักกูเนี่ยแป้นเปี่ยวกรีดิเฉยราเดเคาน์เตอร์ลาลิบาอะเทยอะกองเลียะเลยไอ้ไล่ตาตู้ลุเดี๋ยวลุบักขะหล่วยนี่ดงผู้อมยุยกองเลียะจนเราสิอยู่ยောက်ลาจาเนี่ยยออะเมจนเราอะตีนบล็คกายาซวยจายันจาเนี่ยบ่ลิกะเมียนจาดาบ่จนเราก็ง้าอะยินตะคาลุเซตปี้ลุอมล่ะสุบิซวยยิมิเดทีตะคาตรุมีบาริมะชีดงมะหุดาลุอยู่นอมะคันมูต่วยหาเนี่ยอะฉะเวลุเจ้งว่าดาบ่ดาใบเมจนเราเทนดลุมะหุบ่าว เดนูลิงอายาลาวก้าจะคงจะเนี่ยแล้วเขาดีดูดีอู้กองอยู่ดีกับยากระยาสีบิดอดูสิอยู่จีดีเนี่ยไซนี่ปงนี่เล่าบีเข้าตัวเข้าเนี่ยกูนั่งอยู่กูว่าเป็นจูเล่าดีได้ตัวตีก้าเรือเลยป้าบ่ายกูยิ่งเข้าหนีได้ไหมท่านเนี่ยมาปีเดียวจะน้องเลยสวยบิดอก้าใครจะเป็นเนี่ยจะน้องเลยสาวเราไม่กล้าบ่าวน่าดอเดนูว่าเลยไม่ยามก้าก้าใครเชื่อใจว่าไม่รู้ว่าเลยมาป้าวเลยสิก้าเลยเปียวตัวลูกชิดานี่ตัวนี้จะชิดไปหน่วยเลยไปเอาเปล่า ดิลูเน่ก้าไล่คงไล่เนี่ยสูญญาณีดาปะแค่เทียกูโรลี่แล้วโนบิโดตเอเอเนี่ยงูบายอ่ะท่านเนี่ยจะนอนเลยอยู่กองเลี้ยวปะแค่เทียอยู่บิโดวันนั้นจีดคุณเนี่ยไปเลยบิโดป่วยชีวิตช่วงนี้อะไรบ่ดิอยู่กองเลี้ยวเลยพี่มาเอ็นไงวะช่วงเลี้ยงงูเลยเบ้ไอ้ดิเทียมางูยานี่ติดตัวบิจโน่เส้นเส้นยี่สิบจีนี่เบียนเนี่ยตัวเราจะรอจีนจีนยานี่กองเลี้ยวป้าป้าบิอัตตาดิเตล่าเรียบีอีอามากองยี่พี่ตัวเรากู ฉันเอาเลยเจ้าเจ้าเนี่ยโอ้บิดอชีท้ายากันเนี่ยลุชาไรเนี่ยที่กูรอก้าเต้าเด็กกันนี่ตุลุเป็นขวาชาลูไม่ยาวโซ่อะทำมาเป็นปะคงอาพะบิดอเจ้าเสียกองเนี่ยตุ้มยักขวัญจีเนี่ยฉันเอาเมียหน้าเอาเปียงพี่พี่กัดจีนี่ด่าฉันเอาเลยเจ้าจีเจ้าบิดออายุเจ้าเล็กจีเนี่ยจะอาพะทาราวสุขขวาชาอะไรที่อะไรไม่ยากอะไรจะอาพะทาราวบ่ที่ลุทุยลาลงลาพี่นี่ดงจะช้าอายุเจ้ากองนี่เดียบีลาเลยยี่จีตุ้ยนี่เยอะบ้าสุดลุหูกองลี
ကျွန်တော်ကိုလုံထွေးပြီးတော့ဝယုံသုံးကဖြစ်ကြတာပဲစိတ်ဆိုးတဲ့မျက်နှာကြီးတွေနဲ့ကြည့်နေကြတယ်ဒီအထဲသားတဲ့အမေတစီမာကြီးကသူ့သားကဲတာကိုသူ့သားသမီးတွေနဲ့ကျွန်တော်ရန်ဖြစ်ရမလားဆိုပြီးပါဇက်ကြီးဖြီးလို့ရှာကြီးထုတ်တယ်လက်ချောင်းကြီးတွေကွေးကုတ်ပြီးတော့ကျွန်တော်အနောက်တစ်ဖြည်းဖြည်းတိုးလာပြီးတော့စီးကုတ်ကင်ထားပါလေရောကျွန်တော်လည်းကြောင်အလန့်အားနဲ့អော်တာဘာမှလည်းမသိပါဘူးဝူဝါဝူဝါနဲ့ဖြစ်ပြီးနေ့တလူလူမျောတလူလူဖြစ်နေတော့ပြုံးကနေလူဖြူဖြူကြီးတယောက်ကကျွန်တော်ဆွဲခေါ်လာခဲ့တာပဲအဲ့ဒါနဲ့ပဲသူတို့လက်ကလွတ်ပြီးတော့ပါလာလိုက်တာတောင်ကြီးတစ်ခုရဲ့ထိတ်ကိုရောက်ရောဒီတော့အဲ့ဒီလူဖြူဖြူကြီးကကျွန်တော်စကားမပြောဘဲနဲ့တစ်ဖက်မှာရှိတဲ့ကြောက်ကြီးလေးကိုလက်ညှိုးထိုးပြတယ်ကျွန်တော်လည်းအဲ့ဒီကြောက်ကြီးကိုကြည့်လိုက်ရောတကယ်တည်းဆရာလေးရဲ့တသက်နဲ့တကူမမြင်ဘူးပါဘူးကြောက်ကြီးထဲမှာတရဲရဲတောက်လောင်နေတဲ့မီးတော့မီးလျှံနေတဲ့မှာမိန်းမယောက်ျားလူတရာကျော်လောက်ကပူလုံးလို့ထင်ပါတယ်လိန်တွန့်ပြီးတော့ပြေးလွှားအော်ဟစ်နေလိုက်ကြတာကျွန်တော်စိတ်ထင်ငရဲပြည်များရောက်သွားသလားလို့မပြောတတ်ဘူးပြီးတော့မီးတွေကနေလွတ်အောင်ပြေးသွားနိုင်တဲ့သူတွေကိုကြောက်ကြီးရဲ့တစ်ဖက်တစ်ချက်မှာရှိတဲ့ကြောက်တုံးကြီးနှစ်ခုကဖိညှက်ပြီးတော့တပ်ပစ်တာကိုလည်းတွေ့ရတယ်ပြီးတော့အဲ့ဒီမီးတောက်တွေကတစ်ဖက်မှာရှိတဲ့ကျင်းမြောင်းတဲ့ကြောက်ကြတွေကအချိန်ပြင်းပြင်းနဲ့ရေတခွန်ကျနေတယ်လို့မီးတောက်တွေမီးခဲတွေတသေးသေးအမြဲကျနေတာမြင်ရတယ်ဆရာလေးရဲ့ကျွန်တော်လဲသူတို့တွေဒုက္ခခံစားနေရတာမြင်နေရအသေးတုံဥတုံဖြစ်တာပဲဒီထဲလူဖြူဖြူကြီးကကျွန်တော်ကိုဂုတ်ကန်နေကင်ပြီးတစ်ဖက်မှာရှိတဲ့ရေဒဂွန်နဲ့ခြောက်ကြီးကိုပြပြန်တယ်ပြီးတော့တစ်ဖက်ကရှိတဲ့အခုနကပြောတဲ့မီးဒဂွန်ကြီးကိုပြပြီးတော့ကျွန်တော်ကိုဟိုဘက်ပြစ်ချမလို့လို့ဒီဘက်ပြစ်ချမလို့လို့နဲ့နောက်ဆုံးတော့ရေဒဂွန်ထဲကိုပြစ်ချလိုက်ရောဒါနဲ့ကျွန်တော်လဲဘုံကနေကြလာဘာကောင်ကြီးတွေမှမသိပါဘူးဆရာရဲ့ငကားကြီးလို့လို့တိုးနေရကြီးလို့လို့မီးချောင်းပစက်လို့လို့ပစက်ပြဲကြီးတွေနဲ့ကျွန်တော်ကိုစားမျိုးကိုလိုက်လာကြတာကျွန်တော်လဲကြက်ကြောက်နဲ့လက်ဆွမ်းကုန်ရေကူးပြီးပြေးခဲ့တာပဲနောက်ဆုံးဒီရောက်လာပြီးဆရာလေးတို့နဲ့ပြန်တွေ့တာပါပဲမောင်မြင်လဲတို့ကဲ့သို့အခြေကြီးရှင်းပြပြီးမှတက်ပြင်းကြီးချလိုက်ပါတယ်ကျွန်တော်တို့လဲမောင်မြင်ရဲ့စကားကိုအစာအဆုံးနားထောင်ခဲ့ရကနေစကားအဆုံးမှာတော့ကျေးဇူးရှင်ဆရာကြီးဟာအနေငယ်စဉ်းစားကောင်းညှိမ့်ပြီးမီးဆုံးရှိတဲ့တောင်ဆရာတို့လာစီလူတဲ့အရေးလက္ခဏာပြတာပဲဒုက္ခတဲ့တရားတွေများနေတော့သွားရအောင်ပါဗောလေဆရာကြီးကထိုကဲ့သို့တကူတဲ့အမိန့်ရှိပြီးတဲ့နောက်ကဲငါတပည့်လေးလည်းတတိယလာပါပြီဘာမှစိုးရင်စရာမရှိဘူးမင်းကလိပ်ပြငယ်တတ်သူမို့ဝေမာနိကပိတ္တာတွေနဲ့မင်းလိပ်ပြတွေ့သွားတာပဲဆရာတယောက်လုံးရှိသေးတာပဲဘာမှမဖြစ်နိုင်ပါဘူးကွယ်
Beno masih aman ni, hobi lah. Kek, ngan apa aku kuli ye? Ye semua ada wujud yang kita sihir dia kau. Tengsi dia sihir dia, tengsi jadi do. Siaji kat lu mesti dia tu, cenderu le biasi itu bukli mianu tengsi bi. Siaji nampakan ni, ye semua sihir aku layla jabari. Ye semua ada maro, engji ngasai jo cawse ni bahsi beme. Ini aloha lutu kemebi. Bukan tu yang keling agli mianal ni. Mungkin pagi nuneh kue kualu nusa ni dia tu, tee nguyu ni jara ku tu ya bari. Cenderu le siaji ya meia, amine kue kua ni dia duka de kelingan miangu suyong tenyu bi. Teku do aje kau ni niama asih tik bari. Nuasa jaga nuama ji miangu, tuaya panyu nunye biro, tu kelingan miangu asabi tai juijen. Nuneh ngaya le kelingan niha, asai za piala ni ramu, acuha atak kelingan lelai pini tu miamin si bari. Truly, alo, ayam piatin mido. Tuduh dalam pelajar ini ekama. Sejati lewat mian pengsan zane. Ngarap mian, cuaca biasa jaba. Paham mati dada ayuh lidi. Tuduh mibari hal eh, lokang ayene dure, doka wira nak kanzan iya share. Ngaruh kezai thailu, kudu iya jenlu, tuya re elu dapota. Cuaca biasa jabo. Kaliri nene api lain. Tuduh mibari mian, tua ke ya ume deperu ye. Sejati ada lu main sihir tua, cenderu le kaliri mian ku biasa ye. Shima tuya letan no mi song jang wu, la mao nu nayao ne kao jen zain piyo su ni cha paro de. Chano rui ha, jesu shin siya ji ne etu ye zong yu ama ngayu ere kali miya gu, no anu ne ta sabi si huita ta na piu lu, ami me ta ji ne ngaa su bi ila, ami pa ne ken webi, mi gen nu asa shi de ahara piya ni de kali de gu. Tutu ta taong piya la on piu su bebi de nao maro. Kali ji nge ru alo ndwe sa yi ye ka piya zong zwa piya din ta kebi, ตัวแทนที่ชินฮาเลยพิเศษคลีจิมิอากุลูเมเมรุอาสามชาวเทนเทนจิชูยันมาเก็บบีเดนเอามาจวนกากุลงจงจวนเป็กโซจีบีโดเสียจีมูชิเดจโนเน่ปะคุกุดามังฮาเพียงตัวลอยยากะมังเมนุกุยี่ซงยัยเอชิมิอากุยโยมาชิเดมีซงดังจิจิดูขยี้ทว่าลากะจับบาร์เอเป็นจีตีตีเนียวอเมียนิขยี้เวดังสุเรตัยอเมียนอาเพียงนิลีลุเทมัยอาร์เอยุนยูเซนไซไม่แม่มาเมาเน่มีซงดังยิฮา ตัวจีมาเป็นมีอาสวามันนิลาจังตียาบาร์เอจำไม่เละจันนรุทว่าลาลากะมันเลี้ยงอาจีเวลิงเวลิงเชิงพิบีมันน้ำมันจะจูซาบีตัวลาจินยาวยันนี่ต้องนายเล่ามาตองจีกูเต็มมีจาบาร์เอตองจีฮะลงกูจีมามีมาบีโร่เจ้าจ้าเหลียวจ้าแกมบาร์เจ้าจีมีอันเนตซาเซียนเลยมีมีดอตัวเป็นตองมันดูเน่เต็นเดซวาชีบาร์เอยี่ดงงเซิงเซนเจ้าเซย์ยี่เซนจะลูดูพิ้งวิวิซซาตายาชงสูรีเดจ้ามีส่งตองลูดาตีท้าบีเม ยังคุ้มยังอารอชั่วชั่วตัวตัวดาวจิมิโอมาเข้าไปสู้สู้ไปไปวิวิสซาเน่ตายาเซิงเลนเฮชิดากูตุยยาบาร์เอแต่เจ้ามูเล่นทำไมจีดอมีส่งดาวจิบินเพียงเล็กซะยังเข็นตุยเกียร์เลยยี่ส่งมีส่งติดเป็นส่งดูเหล่ามาเจ้าเล่มีเวชิบาร์เอมีส่งดาวสุรามูจะส่งตะคุดอมีเย่เย่งวีสานามยากุเล่ตุยยาจิมาชิบาบูจันโอเย่เสกเทมารอตุลอตุลอเน่ตุยเลียชิบาร์เอนอกเย่งมันดีนายเน่ล่ามองอารอจันโออนาคุกับบีเซียลี เป็นอะไรเปล่าที่เรามามีส่งสิ่งเดียวสูบีมีเนื้อตัวบาดคุ้มมาตัวยาบาร์ที่เราไม่ได้ด้วยจันโอเล่ทูจังกูตัวมีเนื้อตัวพิจารณาจังมูเอ๋งาเล่เราตัวนี้ได้ไหมมีส่งสิ่งเดียวสูบีพามีตัวยามเลือดจีลาระกูได้ดีบ้ามามาตัวยาวที่เราเปลี่ยนเปลี่ยนยังไงเปล่าต้องกับแบงกูแบงมีเช่าเขยจารอมาจ้ามีต้องยึดพักกูกุยมีพิมาร์เลยเสียจีเล่เสียก้าเสียใจเสียใจเนี่ยมันน้ำมันนี่ตัวเลี้ยสิ่งนี้ไปเลยทุกใครมามองมีงาจันโอนาคูตัวกันลาบี Siali, siali. Jangan lupa yang tuan ada di negara ini siali. Oh, hubungan cawat ini kampar dia cibo. Mungkin hari ini kunci luca ni dah. Jangan yang ni dah kah hubungan kampar ni menjadi mabe. Tapi mah hari ini ni dia cawat itu khusyir. Oh, mami lah. Cawat dia ya luri cepi lain sisi binti ni dia bau wali. Eh, mah cawat yang ini aku. Mami yang ada mewi demi lanyu tu biar dia tuai. Jangan le mami biar dia ni hari ini cuci shubi. Tapi yang kah, mii songsur ada masih bala.
มันตุยามันมีอะไรเจ้าเปลี่ยวเปล่าไปเลยเสียจีเลยก้าวเหงาหน้าท้องมีเจ้าจีน่าเป็นมาสีเลยต้องเทคลิปคู่กูจีบีดอันนี้ไงเปลี่ยวตัวไปเลยที่น่าดูเสียจีฮะทุนยามาไปถ่ายบีดอเกิดไปรู้ที่นี่ยามาไปสักขันชาจ้าจูนี่มึงเองมีส่งกูมีเอามาไม่เข้าใจบุกเว่ยทุกเกิดไม่สีเลยด้วยเจ้าหนูเลยเสียจีอันนี้มาไปยังวุ่นวายทายนี่ใจยามาเลยเจ้าหนูรู้สีเด็ดสีเจ้าจีฮะมีอะไรเนี่ยเจ๋งเลยแต่พ่อมาเลยเจ้าเปลี่ยวจีนักคู่เ
ကျောင်းကြီးရဲ့ဘေးတစ်ဖက်တစ်ချက်တို့မှာမက်ဆောက်တဲ့ကမ်းပါလို့ဆိုရပါမယ်လေ။ကျောက်သားအတိုင်းမနေပဲအပေါ်မှာတစ်ပင်ချုံနယ်ကလေးများဖုံးနှွမ်းပေါက်လျော်လျက်ရှိပါတယ်။ကျွန်တော်လည်းဘာမှမရှိတဲ့ကျောက်ကြီးကိုသာငေးကြည့်ပြီးတော့မောင်မြင်ပြောစကားနဲ့အမျိုးမျိုးအထင်ထင်တွေးတောလျက်ရှိပါတယ်။လှမောင်ကလည်းဘလို့အေးများကြုံကြိုက်မှာကိုကြိုတင်တွေးတောပြီးတော့အမျိုးမျိုးကျွန်တော်ကိုမေးမြန်
ကျွန်တော်တို့ရောက်နေတဲ့နေရာရဲ့အရှိတက်တက်မှာအစုပါမိခင်မိလှန်တို့ကြာရာကြောက်ကြီးရှိပြီးတော့၎င်းเจ้าနဲ့เจ้าနေရန်ကြီးများချားလျှက်ရှိတယ်အခြားသောကြောက်ကြီးတစ်ခုမှာတော့အလွန်တရာအေးမြကြည်လင်တဲ့ရေအရင်တို့ဖြင့်ပြည့်စံလျှက်ရှိတာကိုတွေ့ရပါတယ်ထို့အခိုက်မှာနေမင်းကြီးကလည်းအနောက်ဘက်တောင်တန်းတချမ်းတင်လို့နေပြီးတော့ရခင်ကကြည်လင်စိမ့်စုနေတဲ့တောင်ကြီးဟာလည်းအเจ้าမဲ့မတတိစရာဖြစ်
จีเลเน่ตอนนั้นยี่ตะคุลงหามิวมองในแต้มีดอไม่ใช่ไม่เล่นพิลาเข้าไปบีเนื้อเวนาร์เนี่ยเป็นยังไงมีส่งตรงจีเอเจ้าแม่พยาดอเชียร์รู้กูตุยอารมณ์เนี่ยไม่ละขนาดรู้เป็นพิเคบาร์เลยสิ่งเดียวมาสิ่งเดียวเจ้าจีตัวงานนี่เลยยิ่งอยู่ด้านนี้ลูกเก็บอายุบ้าอดานนี่ลูกจะนอรุ่ยนาร์เรม่าตัวตัวแต่งใจอย่างเลี้ยสิลาบีดอมองเห็นงานยังลงมือเมื่อสามอยู่พิลาบาร์เลยโอ้เสียลีบ้านนี่เลยจ้าบีมหัวละที่ลูกนากันนี่ตุ
Kuku Mia and Nune, Miogu sounds like a shiny barry. Tokai Masiajigale, say ego premido. They was a cum yakuinzego jubi, Geno and Yasigo, say a jigurang, going be barry. Geno net lama, Mom Yenogo, Biachimia, Labema, sway baby do. Not a bemia. Pelu jump my poet, Chiago, bed to tree. Tell your ang as a dim a pipo jane. Deep Biachi Biachu get a goo and eating jaw. Not a bedugo, Pelu song away to see me poke. Nana Bawa, Yakai Baluruga, Mahimba Mandesa and Yabu. She ma mia latane, a ye gaysaruha. Say ya gong the baby be. Ye and Tijizwa, she jabzi no. Togedu siajiga, maja aminta she bari. Genone dewa, the bang and hea dole. Siaji aminjo ate la jabi. She punai, below tuja sambiare, jamma perugu, duyazigamu. New momia jossi matalu, ye won sonza. Sansa song yo in nijabari. Now the kanamia jaro. Nilene ni longi hale, and now better gongo, long longi showing to a kebabi. Dee dot ma down ni de kuloha, do let the gate to he me be, nalin lodulu to a kala bari. Siaji le, down come at a ma time me, the pama she de down to kaliguda, ka you be with jishu ni dago, duya bari. Genogale siaji chini de down to kalizio, jimmy do, to down to kaliha, a chani am yate, talon to gezoa, the pia pia do migo longi miam, yam yazoa, bantani dago, duya bari. Down to Kali later dema. Queji sejine, Jacko the Gedu, down a champ buji quaji pilarago, duyaro. Generally say at Tetanswa, suicide issue name me barry. Lamon and Mammy Nugale. To down to Kali, two zanswa, Lushati candidate, Chiamiago. And I think it then look genie barry. Siajiga genogo, leggy bido. Eh, not a big googly. Who down to go to the chajinis, eh? Me no to do zanzani, me alime. The look may she did address generally, to down to go be. Susu society name me barry. Down to Galiha, Puji quaji loni agani. Majamido, quadabi de now doinga, the zonte of the Luya than the hood trouble la barry. Bido, to the danga, chautego, gongjinida, duya biamari. To the danga gongingo, moji biano, genoha, Majonsabu together and all semia, tin shas or people kaya barry. Bajo de lupiale, suro, to the danga, diamond lumum hobe, a long old lapa dende, a sin a pizone, gomari, mame bugli de yawe, the damme pipari. Laba yinjide, suba mame buye, a wuss in luha, me down me hem yakedu, dogba winte me, a young jin shallow ni bari. Nagao mame buha, tokanama be, jauntego, gongji biamari. Dinao do, to my anago lebi, the zondiago call like the eka, a londia jima hare, a swebi bune, beluji sheo, yodia bolabi,
သူတို့သခင်မရဲ့အမိန့်ကိုနားခံရင်တစ်ဖက်လေးယောက်စီတန်းလို့ထိုင်ကြပြီးတော့မိမပြူကလည်းအဝေးကိုလှမ်းမြှောက်ပြီးတစ်ဖက်လက်ခုပ်တီးလိုက်ပြန်ပါတယ်ဒီခါမှာကောင်းငင်တစ်ခုလုံးလင်းတို့တွေတစ်ဖြူးဖြူးပြန်လာပြီးထိုလင်းတို့တွေကိုတေချာကြည့်လိုက်မှအယိုးကြောင့်နာနာပါဝကံမခန်းကောင်းနေဖြစ်နေတာကိုတွေ့ရပါတယ်အဝတ်နဲ့ကြည့်တဲ့ချုံပြီးတော့တစ်ဖြူးဖြူးတစ်ဖြောက်ဖြောက်ပြန်ဝဲကြ
ော့မင်းမပြူဟာဘလူးကြီးတွေကိုကြောက်တဲ့လက်ညှိုးထိုးပြီးတော့တစုံတစ်ခုကိုစီခိုင်းပါတယ်ကြီးမားထွားကြိုင်တဲ့ဘလူးကြီးတွေက၎င်းတို့ရှေ့ရှိကြောက်တဲ့ကိုလွှားကနေခုံချသွားကြပြီးကြောက်နေရန်ကြီးမားထောင်ထားတဲ့ကြောက်ဖြာကြီးတစ်ခုကိုအာအင်ကြီးများဖြင့်တွန်းဖယ်ကြတဲ့အခါမှာတော့ကြောက်ဖြာကြီးဟာရွေရှားသွားပြီးအတွင်းကနေဂူပေါက်ကြီးပေါ်လာပါတယ်ဘလူးတို့လည်းဂူပေါက်ဖြင့်ဝင်သွားပြီးတော့များပြားလှတဲ့ယောက်ျားမိန်းမတို့ကိုသတိသဏ္ဍာန်ကြီးဆွဲထုတ်ပြီးခေါ်လာပါတယ်ထိုသူတို့ဟာကေပါယူပါနဲ့စူညံစွာသောအတန်တို့ကိုအော်ဟစ်နေကြတဲ့အတွက်ထိုအတန်တွေဟာကောင်းကင်ထိရှန်တက်လာကုန်ပါတယ်ဘလူးကြီးများလည်းများစွာသောအဆူပါရွာသူရွာသားတို့ကိုတွန်းထိုးပုတ်ခတ်ပြီးတော့ကြောက်အတွင်းကိုနွားအုပ်ကြီးတွင်းတကယ်သူပဲတွင်းလိုက်ပါတယ်ရခင်ကူတကားကြီးကိုလည်းပြန်ပိတ်ထားလိုက်ပြီးကြောက်နှခမ်းပေါ်ကိုပေါ်ပါစွာနဲ့ပြန်ခုန်တက်လို့မိမ့်မပြူအနီးမှာရိုသေကျိုးနွံစွာနဲ့ပြန်ထိုင်နေကြပါတယ်မိမ့်မပြူကလည်းကြောက်အတွင်းကလူတွေကိုဒေါသအမျက်ခက်ထန်စွာနဲ့ခါးကိုစုံထောက်ပြီးတော့တစ်ချက်ကြည့်ပါတယ်ဒီနောက်တော့သူမရဲ့လက်နှစ်ဖက်ကိုကောင်းကင်ကိုစန့်တမ်းပြီးတစုံတရာကိုပြောဆိုပါတယ်ပြီးတော့လက်နှစ်ဖက်နဲ့ပါးစပ်ထဲကမီးလုံးတစ်လုံးကိုအန်ချပြီးကောင်းကင်ကိုပြစ်မြှောက်လိုက်တဲ့အခါမှာမီးလုံးကြီးဟာအတော်မြင့်စွာတက်သွားပြီးတဲ့နောက်တော့ထန်းတစ်ဖြားလောက်မှာထိန်းကနေပေါက်ကွဲပါတယ်ဒီလိုပေါက်ကွဲမှုကနေပြီးတော့မီးခဲမီးတောင်စိမ့်စိမ့်ဝော်ဝါးတွေဟာဖြာကနေကျလာပြီးကြောက်ထဲကဒုက္ခတွေတို့ရဲ့ကိုယ်ပေါ်ကိုမိုးရွာပြီးအလားပဲတည့်တည့်မတ်မတ်ကြီးကျသွားခဲ့ပါတော့တယ်။ကြောက်အတွင်းကနေပြီးကဲပါယူပါနဲ့ငေးတန်ပအောင်អော်ကြတဲ့အတန်တွေဟာလည်းတပြိုင်တည်းပေါ်ပြေးလာကြပါတယ်။ကျွန်တော်ဟာအဆူပါဒုက္ခတွေတို့အတွက်တနာကယူနာလွန်စွာတက်မိပြီးယခင်မိမ့်မပြိုကိုလည်းအစင်းလှသလောက်ရက်ဆက်ရမိလားလို့အမျက်ပွားမိပါတော့တယ်။ဒီနေ့တင်ဆက်ပေးခဲ့တဲ့ရေဆုံးရွာနဲ့မီးဆုံးဘရင်မဆိုတဲ့ပရာလောကဝတ္ထုဇလံရဲ့အပိုင်းနှစ်ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အပိုင်း33ပိုင်းကိုလည်းဆက်လက်ပြီးတော့အားပေးနှားဆင်ကြဖို့မေတ္တာရက်ခံပါရစေခင်ဗျာ။အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။